မင်္ဂလာပါမြန်မာဟောရာစတိုရီမှပြန်လည်ကြည့်လိုက်ပါဒီနေ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့အတုပအိမ်ကထမင်းဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်စာရေးဆရာဇဇူးငယ်ရေးသားထားတဲ့ဇာတ်လမ်းလေးတစ်ပုဒ်ဖြစ်ပါတယ်ပြည်သက်ကြီးများအနေနဲ့ကျွန်တော်ရဲ့ channel လေးကိုကြိုက်နေတဲ့တဲ့ဆိုရင် like နဲ့ subscribe လုပ်ခဲ့ဖို့မမေ့ပါနဲ့ခင်ဗျာဘာလို့နဲ့ပုတုကရွာကိုရောက်လာခဲ့တာလပင်တော်ကြာခဲ့ပြီဖြစ်တယ်ပုတုနာမည်ရင်းကတော့မေနန်းတဲ့ဒါဖြစ်ပါတယ်တကယ်ချင်းတွေကတော့ပူပူလုံးလုံးလေးနဲ့ချစ်စရာကောင်းသူမှုပုတုလို့ပဲချစ်စိုးနဲ့ခေါ်ကြတာပေါ့ကိုယ်တိုင်ကလည်းပုတုဆိုတဲ့နာမည်လေးကိုပို့ပြီးတော့ကြိုက်နှစ်သက်နေတော့ပုတုတယောက်လည်းဘာမှမပြောပဲတကယ်ချင်းတွေခေါ်တဲ့အတိုင်းနေလိုက်တာပေါ့ကွယ်ပုတုခူးရောက်နေတဲ့ရွာလေးကထိုင်းနဲ့မြန်မာနယ်စပ်မှာရှိတဲ့ရွာလေးတစ်ရွာဖြစ်တယ်ပုတုရဲ့ဇာတိကတောင်ကြီးမျိုးကဖြစ်ပါတယ်ဝါသနာအရာတောင်ကြီးမျိုးနဲ့မိဘတွေကိုခွဲခွာပြီးကျေးလက်ဒေသဖွံ့ဖြိုးရေးအတွက်ရွာလေးတွေမှာစေတနာဝန်ထမ်းလုပ်ကိုင်နေခြင်းဖြစ်ပါတယ်ကျေးလက်ဒေသဖွံ့ဖြိုးရေးဆိုတာတာဝန်ကြီးပြီးမလွယ်ကူလှတဲ့လုပ်ငန်းတစ်ခုမဟုတ်ပါဘူးအစိုးရလွှတ်တဲ့ဝန်ထမ်းမဟုတ်ပဲစေတနာဝန်ထမ်းဖြစ်တဲ့ပုတုလေးဟာတော်ရုံစိတ်သက်မျိုးနဲ့တော့ရေရှည်လုံနိုင်မယ်မထင်ပါဘူးပုတုလိုစိတ်ထားမြင့်မြတ်ပြီးစိတ်ထားကောင်းတဲ့ပရိုက်တာလုပ်ငန်းလုပ်ချင်ကိုင်ကျင်သိရှိတဲ့လူငယ်လေးတွေအားသာလျှင်ကျွန်တော်တို့ဒီလုပ်ငန်းကိုလုပ်ကိုင်နိုင်ကြမှာဖြစ်ပါတယ်ပုတုတာဝန်ယူတဲ့ရွာလေးတွေမှာကလေးမီးပွားတာကအစလူသေးအာတုပအစုံကြေးရွာသားရေးနာရေးကျမ်းမာရေးကိစ္စမှန်များကိုမငြင်းမြူလုပ်ပေးရတယ်ရွာထဲမှာအာတုပရှိပြီးအခေါင်းဝဲအလောင်းပြင်နာရေးကိစ္စမှန်များကိုပုတုတို့အားပဲလုပ်ပေးရတယ်။ဒီနေ့မှာတော့ရွာထဲမှာအသက်60အရွယ်အဖိုးတယောက်လူကြီးယောဂနဲ့ဆုံးမသွားလိမ့်တယ်။ပုတုကလည်းအဲ့ဒီနေ့ကျမှကျမ်းမာရေးမကောင်းဖြစ်ပြီးသွားကျင်လာခြင်းစိတ်တွေပျောက်နေတဲ့အတွက်အာတုပကိစ္စကိုသွားဝိုင်းပြီးတော့ကူမလုပ်ဖြစ်ခဲ့ဘူးပေါ့။တကယ်ချင်းတွေကပဲသွားကူလုပ်ပြီးပုတုကတော့အိမ်လေးထဲမှာပဲအနားယူအိတ်နေခဲ့တယ်။အဖိုးရဲ့လောင်းနေချင်းချတာဖြစ်တဲ့အတွက်ကြောင့်အာတုပချတဲ့အခါတော့ပုတုကအားနာတဲ့အတွက်အာတုပလိုက်ပူခဲ့တယ်အလောင်းဟာမြေချတဲ့အခါထုံးတန်းဆင်လာရမိသားစုတွေကိုနောက်ဆုံးနှုတ်ဆက်တဲ့အနေနဲ့အခေါင်းကိုဖွင့်ပြလိရှိကြတယ်အာပါတော်တော်နန်းနေနော်ပုတုမနေနိုင်မထိုင်နိုင်ဘေးနာကတငယ်ချင်းကိုလက်တူပြီးပြောလိုက်တယ်အဖိုးကညာဦးကလေးကဆုံးမသွားတာဖြစ်တဲ့အတွက်မိသားစုဝင်တွေကမနှက်မှသိတဲ့အတွက်ကြောင့်အနံ့မထွက်အောင်ဈေးထိုးနောက်ကျတဲ့အတွက်အနံ့ကတော်တော်ထွက်နေတယ်။တီလာအားကောင်းတဲ့လူတွေသိရင်အနံ့သက်တွေမရတတ်ပါ။အိတ်နေသလိုပဲထင်ရတယ်။ပုတုလည်းနှာခေါင်းကိုလက်နဲ့ပိတ်ပြီးအနံ့ကိုကာကွယ်လိုက်တယ်။အာတုပချပြီးတဲ့အခါကိစ္စဝိစားတွေပြီးတာကြောင့်ပုတုတို့အဖွဲ့အိမ်ပြန်ခဲ့ကြတယ်။ညရောက်တာနဲ့အေးရက်ကလွန်ခဲ့ပြီးအေးရန်ကိုအန်တူဖို့မီးဖို့ဖိုးပြီးပုတုတို့တငယ်ချင်းအုပ်စုအိမ်ရှိမှာဂီတာတီးပြီးတချင်းဆိုနေကြတာပေါ့ပုတုတချင်းတန်ကိုနားထောင်ရင်းနဲ့ပုတ်စော်နန်းလာတဲ့အတွက်ကြောင့်ငါနှာခေါင်းနဲ့ပုံနဲ့ရတယ်ဟာပုတုရဲ့ကြွက်တီဘုံနေမှာပါပုတုတငယ်ချင်းပြောသလိုကြွက်တီဘုံအနက်မဖြစ်နိုင်ပုတုဒီနက်ဟာရာဘူးသလိုရှိတာကြောင့်ဘယ်မှာပါလဲပုတုအိတ်ချင်လာတဲ့အတွက်တငယ်ချင်းတွေကိုနှုတ်ဆက်ပြီးအခန်းကိုပြန်အိတ်ခဲ့တယ်ပုတုချင်းအောင်ထောင်းပြီးအိတ်ရတဲ့လဲနေစဉ်ခိုင်ပါပဲချင်းအောင်ပြင်ဘက်ကလူတယောက်ထိုင်းနေသလိုမြင်တွေ့လိုက်ရတယ်ပုတုကြည့်လိုက်တဲ့အခါမှာလည်းဘသူ့ကိုမှမတွေ့ဘူးမျက်လုံးမိတ်နေတဲ့အခါမှာငုတ်တုတ်ထိုင်းနေလျက်နဲ့ပဲသူ့ကိုကြည့်နေတယ်လို့ခံစားနေရတာပေါ့အမေဖះပုတုခုတော့ချင်းအောင်ပြင်ဘက်မှာထိုင်းနေသူကိုတွေ့လိုက်ရပါပြီမနက်ကဆုံးသွားတဲ့အဖိုးပေါ့ပုတုခြေပြားလက်ပြားတွေအေးဆက်လာပြီးကြောက်စိတ်ကလည်းအဆုံးအထိရောက်နေတာပေါ့အော်ဟစ်ကူညီတောင်းဖို့လဲချောင်းထဲမှာလည်းတခုဖြစ်နေသလိုအတန်ကထွက်မလာဘူးအဖိုးကြီးကလည်းပါဇက်ကလှုပ်စီနဲ့ပြောနေတာပေါ့ဘာတွေပြောမှန်းတော့ပုတုမသိဘူးဆရာမလေးစွန်းကျွေးကိုဘာလို့မလာတာလဲအဖိုးတို့ကဆင်းရဲလို့လားတကယ်စိတ်မကောင်းဘူးဆရာမလေးရဲ့ပုတုရင်နဲ့အောင့်သွားတယ်အဖိုးကလည်းမျက်ရည်ကျပြီးဒီစကားကိုပဲထက်ခါတလဲပြောနေတာပေါ့
ပုတုကလည်းကြောက်လဲကြောက်ဝမ်းလဲဝမ်းနဲ့တညာလုံးဒီစကားတွေကိုပဲကြားနေရတယ်။အော်ဤအိုမနက်လင်းကြက်တွန်တန်ကြားလိုက်တဲ့အခါအဖိုးရောလူရောအတန်ပါပျောက်ကွယ်သွားတယ်။ပုတုကလည်းခြင်တော်နဲ့ထွက်လာပြီးအိမ်နှံ့လိုက်ရှာတော့မတွေ့တော့ဘူး။နောက်ညတွေမှာပုတုကိုလာပြီးတော့မချောက်လန့်တော့ပါဘူး။ပုတုလည်းဒီချိန်ကစားပြီးအတုပထမင်းကိုရုပ်လမြတ်မြွေးစင်းရဲချမ်းသာမိသူအတုပကိုမဆူအစွဲကင်းကင်းနဲ့အတုပထမင်းကိုဇွဲလီတော့တာပေါ့ကွယ်ဇလန်းလေးကတော့ဒီလောက်ပါပဲခင်ဗျာအားပေးနာဆင်ခဲ့ကြတဲ့ပြည်သက်ကြီးအားလုံးကိုကျေးဇူးအထူးတင်ပါတယ်ကျွန်တော်နာမည်ကတော့အောင်မင်းသက်ဖြစ်ပါတယ်ခင်ဗျာ